मिंगला बा पीजो एंटरटेनमेंट डॉट कॉम गानी जोजो बारे खम्या शाला होम लो सोनाओ म्यू गा रो चनोरो ये चिकन मुगो तें पाई थारा फिर बारे बाजारों ने सुरो तू हा तमें लुरे म पोटो नाइने केसा या रुगो पोटो नाइमी पीजो रुगो डोका पे नी डे लुजो रुगो अप्पे अजे जुलो वे फिर बारे ဒီလိုမျိုးသူရဲ့စွမ်းရည်ကိုတော့လူတော်တော်များများပိုင်ဆိုင်ခြင်းကြမှာပါတနည်းအားဖြင့်ပြောရမယ်ဆိုရင်တော့တမန်လူတယောက်ဟာစုံနောက်တယောက်မှာရှိတဲ့စွမ်းရည်တွေကိုပိုင်ဆိုင်ထားတာမျိုးပါဒါဆိုရင်တင်ကစုံနောက်တယောက်မှာရှိတဲ့စွမ်းရည်တွေကိုမပိုင်ဆိုင်ခြင်းဘူးလားဒါကြောင့်ဒီကနေ့ရွေးချယ်ထားတာကတော့တင်သာစုံနောက်တယောက်ဖြစ်ခဲ့မယ်ဆိုရင်မလွဲမသွေးကြုံတွေ့ရမယ်ရှာဖွေဖော်ထုတ်ရန်
ဒီနေ့ကျွန်တော်တို့ရဲ့ချစ်ခင်မှုကိုတင်ပိုက်ထားတာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့သူဟာတမန်လူတွေစီရန်ကုတ်အင်ကြီးအရှင်နဲ့မှန်ဘလူးတွေမလိုအပ်ပါဘူး။စောနောကောင်းတယောက်ဖို့အတွက်လိုအပ်တာကတော့စိန်လုံးသားကောင်းအတွေ့အခေါ်အသက်တွေကိုတီထွင်ဖန်တီးနိုင်မှုစွမ်းရည်ရွယ်စွမ်းရည်နဲ့ဆွဲလုံးလာဝရိယတွေပဲဖြစ်ကြပါတယ်။ โอเคတဲ့အနေနဲ့ရှာလဟုန်တယောက်ဖြစ်လာဖို့ယုံကြည်ပြီးဆိုရင်တော့ကျွန်တော်ခုတင်ဆက်ပေးမယ့်ပုံစံလေးတွေကိုစမ်းသပ်ကြည့်လိုက်ရအောင်လက်ထက်အိတ်ကန်နှစ်ဖက်နဲ့ဝစ်စုံမနေ့ညကလမ်းကြားတစ်ခုမှာလူတက်မှုဖြစ်ခဲ့ပြီးတင်းနဲ့တင်းရဲ့လက်ထောက်ကဒီအမှုအတွက်ဂျယ်ရမီတမ်ဆန်ဆိုတဲ့လူတစ်ယောက်ကိုတန်တရားရှိတယ်လို့ဆိုပါစို့ ဖြစ်စဉ်ကတော့လမ်းကြားထဲမှာအသက်ခံရတဲ့လူဟာလမ်းလျှောက်လာခဲ့ပါတယ်။အဲဒီနောက်မှာတော့လူတယောက်ဟာယုတ်တရားဆိုသလိုပေါ်လာပြီးအသက်ခံရတဲ့လူရဲ့ဝမ်ပိုက်ကိုတန်းနှစ်နှစ်ပြစ်ခဲ့ပါတယ်။အနီးနားကမြင်မြင်တက်တွေတွေဟာလည်းတန်းနှစ်နှစ်ပြစ်သွားတဲ့သူဟာမိုးပြာရောင်မျက်လုံးအညိုးရောင်စပင်နဲ့လက်ထည့်ဖို့ဘယ်ညာအိတ်ကနှစ်ဖက်ပါတဲ့ဝစ်စုံကိုဝစ်ထားတယ်လို့ဆိုပါတယ
Okay, tu lain ni lagu tiba dua tim jauh yang magaroh tiga sahne dua. Adau pakar ni objek kengah yang ramah hupu surabaya. Di Megong oh tiga cemi pinanya lah. Saya mau buat ni, nak tengah Megong ni siwa dia. Shui lesu adu mangku tindin dunia. Tiga lupa kai mete yau ha shui lesu adu mangku tindin duriyo lailan songzai piao songi elu surabaya. Kangkang zaman ini tengah tinggal lupa kamera nasong si gerai ni agu ti ni kebari. Eri ni agu tuar ek kamera tuga tinggal dua lewa kau nombor dua gu si tapi kebari. Tasyo ini tengah di kau nombor dua gu apa siapa dan dia si ni tu Bill, Ellis, Eli surat tu tonyo tega tiak kah member dulu le suragu ti naik mana. Di jauh agu senjari pisau jeng sesakan ya maba. Okay, di bawah saya pemandangan Bell sudah dua way. Pada malam sudah dari alungu apa awal pemandangan lainnya kamera Bell ha mangku longai kau zong pide sudah di bayar sarangu tuya mawe pibari. Dan dia makin pilih dia mewutmi. Tahu dia ke Nancy yang hodir kagu kau kebari. Ada jang tu mahar kagu punji lebari. Eri cemaroh duga kau tu amyuda ha ceno tamu mari, dah ceno akhan tenoh ma kau mida lup yoga, Delhi ga bagu tatoa kebari. Eri maroh nasiya cecemet dan dia pika hode longjong ini rigo fungsa ongau kebari, dah soin tu ma gu dilup piao, beya ga lusang kira bali. Di jauh ya gu senjabi pi subu aceh sesakan ya maba. Apikaroh berdua maturo ya kubang akan gua dega kau mama hubau. Dega kau le dua hal eh panci mama hubeh tu ya akan dega kau jilo akan emak berdua mama si gayino. Tuha akan dega apu dan pisi rigu koyu me tu beh pibari. Tangan lu isi mah lu diri ya odanya. Tenai maroh Mr. Horu lemia ha tangan kiri kugu hani mo tatwa ke jawari. Tunggu aja maroh Mr. Horu tiaw tepian lagi wari. Tuha Jerry go tuye mima ha tang tayin chicho piokja ti songdoare lu piokhe baare. Nasa li na incha maro tugu Jerry ga pansi ting ting lai baare. Tuga bajang pana le lu mire ka maro Jerry ga ngā miye lehma were ki dua wensah mugu fong sa piro lua daare songzami bi lu pi cha ma ba.
ဒါဆိုရင်တင်ကခီးသွားဝင်ဆောင်မှုကုမ္ပဏီတွေစီဘာတွေဖုံးဆက်ပြီးစုံစမ်းခဲ့တာပါလေဒီအကြောင်းအရာကိုစဉ်းစားပြီးဖြေဆိုဖို့အချိန်ဆယ်စက္ကန့်ရပါပါ ဖြေကတော့ခီးသွားဝင်ဆောင်မှုလုပ်ငန်းစီကမစ္စတာဟော့ဝယ်ယူခဲ့တဲ့လက်မှတ်အရေးအတွက်ကိုစုံစမ်းရမှာဖြစ်ပါတယ်ဒီဖြစ်စဉ်မှာတော့သူဟာအတွားအတွက်လက်မှတ်နှစ်ဆောင်သာဝယ်ခဲ့ပြီးအပြန်ခီးရဲ့အတွက်လက်မှတ်တစ်ဆောင်သာဝယ်ခဲ့လို့ဒါဟာအစကတည်းကအကွက်ချစီစဉ်ထားတာဆိုတာပေါ်လွင်နေပါတယ်ညီအကိုသုံးယောက်ရဲ့အမှု မီလီယနာတရီမာကြီးတယောက်ဟာတနေ့မှာတော့နှစ်ဖူးမှာတနက်တန်ရနဲ့သူ့ရဲ့အိမ်မှာတေးဆုံးနေတာကိုတွေ့ခဲ့ရပါတယ်ဒီတော့တင်ဟာသူ့ရဲ့သားသုံးယောက်ဖြစ်တဲ့လီယွန်လိုရက်စ်နဲ့လီယမ်တို့ကိုစစ်ဆေးရမှာဖြစ်ပြီးအဲ့ဒီဖြစ်စဉ်ဖြစ်ပွားသွားတဲ့အချိန်မှာသူတို့သုံးယောက်စလုံးဟာအိမ်ထဲမှာရှိနေခဲ့ကြတာပါလီယွန်ကတော့အမေဟာညနေခင်းတွေမှာသူ့အပါဝင်လိုရက်စ်နဲ့အတူတူစကားပြောလို့
winla kerawa. Kana jamaro a jizon ta liam ha yoshi lavi, three amigo, then a nip jikewari. Louis garo daha mangan jump yosu gewari. Tabime, liangaro, tu hating a genuine apima yoshi ni rapibi, tu pianare, chimaro, tui amiti, so ni lago, pigere lupiovari. Taso in thing or through a me petuta toare lutimadre. Leonla, Louisla, liamla, surago. Pisobo, a chimla putino, video lego canaya be piso naimare. Okay, Piero Shimari, Leone Louis do Harte Canriba. Nani? Pajan Lesoro, a Gizonta, Lienda Picame Soin, Tana Daya Hakaway and Alpa Machini Yamaba. Tabime Tuya and Miha Napuma Daya Yashi Gerajan Turi Picade Sura Tijavari. Diaguinega Amuya Ludia Hatru Mimago Tate Amune, Diaguima Amujin Saini Vari. Atakayare, Mimai along with Shamatu Devi met Diluha Pimum Yao Jao, Kailoneta de Atautari Shinibi, Majagamabe, a main charo Mamalo, Diluya Shiniha, Tiakanha, Diluta Mugu, Majulun Geva Bulu, Shout Havari. Erina Maro, Tiakaya Shiniha, Tapagata Yellow Shini, Shalwe Jedrigo, Sounds Anybody. Erinamawe, the Yellow Shiniga, Tiakanha, Mimago Tati and Ine Pop Yame, Surajao, Tiayon Praita Aloha, Tagago, Chini Javari. Tasso in, they can pit a duha, do a mema go takera to get home host to a blue dinai male. Pisubo a chain says a gayamava. A pima aro, diluha to get julon getaba. Pajan lesoro, aloha, the gawago genie be may. They can aro, do a mema go a tea takere, sura, tijara jump to gawago, jimini kebao. Gugu tati dwarala, tamamho atakayarala. Ludia ha time yakuya, prembagani pyojati songebi, alonga, diluha, gugu tati kere lu, yusa ke javari. Shallow home pied ten hale, eriniago, songs and sisibu yashi dwabi, tie and anzo atagani, they song do yamianabogo, a juicy to zip pichalai bari. Erina maro, a juicy go pian ubi, dudia dagani, patamaching, a juicy pichalo, taman pichaki biamari. Diloni ne tight kulo mashidmia tadue, brain boudigani, a juicy pichagebi, adlulo dabi de namaro tinha, diluha attakangayare look, gaucha chagevari. Pecha gojibi, tinha dilu attakangayare look, gaucha chageravali. Dijangago sends up piso watching, sang us again yamaba. Pigaro, the gelo, tisone duha, kugugu, tati melu, a sagrega, genuine tie in, duha, perimba, rigo, paitama, mahobao. Perimba, no got tiso mu. Alongo ekere, sonya di nitanema, David Hart, the agent hump you do, eating sego toile gavari. Tu yashi dore chimaro, tailong hat, they say nebi, the gakao de kamale, paduma, lama puenaja, David Hart, a name other, eating machine, miri paitama, so that adrene. She gave a pony mango, angry baby, a tego, chongji kevari.
ဒီကမှာသူတွေ့ရတာဟာသူ့ရဲ့တငယ်ချင်းအေဒင်ဟာသူ့ရဲ့အိမ်မှာလေးကျသေဆုံးနေတာဖြစ်ပြီးချက်ချင်းဆိုသလိုရဲကိုဖုန်းဆက်အကြောင်းကြားခဲ့ပါတယ်။ Jerry ရောက်ရှိလာတဲ့အချိန်မှာတော့ဒေးဗစ်ကိုတန်တရားရှိသူအနေနဲ့ဖမ်းဆီးသွားခဲ့ပါတယ်။ဘာကြောင့်မလို့ Okay, Diniamaro, David Ha Aiden T Sonirago Sagrega Tibida Pirajama. Bajang Lesuro, Jigari Kanida Maniha, Abimbagani, Ahmui Pila Yone, Ategu Mamiabe, Atemale, Jikani Lube Pipari. Janguzaguinega Lutahu. Janguzama, Tamai Bada Tim Jare Siaha, Jang Saturday Nimabe, Janguzaguinema, Atakangayabari. အဲ့ဒီနေရာမှာတော့စောနော်တယောက်ဖြစ်တဲ့တင်ဟာလူလေးယောက်ကိုတန်တရားရှိနေပြီးအဲ့ဒီလူတွေကတော့ចောင်းအဆောင်လုံသူဇီဝပေဒဆရာចောင်းအတွင်းမှုနဲ့ចောင်းအုပ်ကြီးတို့ပဲဖြစ်ကြပါတယ်ဒါပေမဲ့ပြဿနာတစ်ခုရှိနေတာကတော့တန်တရားရှိသူလေးယောက်စလုံးဟာမှုခင်ဖြစ်တဲ့အချိန်မှာတခြားနေရာတွေမှာရှိနေခဲ့တယ်ဆိုတဲ့အချက်ပါចောင်းဆောင်ကရေချိုးကန်ကိုတန်ရှင်းရေးလုပ်နေပါတယ်ဇီဝပေဒဆရာကတော့ច
ောင်းရကိုဖြည့်ဆို့ဖို့အချိန်၄စက္ကန့်အရမှာပါအဖြေကတော့ဇီဝဗေဒဆရာတရားခံပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ចောင်းသားဥယင်စည်ရင်ကိုစီစစ်နေတာဖြစ်ပြီးဒါဟာចောင်းတက်ခါစားရက်တွေမှာလှုပ်လို့မရှိတဲ့အလုပ်တစ်ခုပဲဖြစ်ပါတယ်။မထင်မှတ်ဆရာလူသက်သမားအသက်ရွယ်အိုမင်းနေတဲ့လူကြီးတယောက်ဟာကြေးလက်တနေရာမှာဘဝကိုအေဂျင်စွာနေထိုင်လျက်ရှိနေပါတယ်။တနေ့သောတောက်ကြနေမှာဒီလူစီကိုစာဘူသမားတယောက်ကစာလာပို့ခဲ့ပါတယ်။စာဘူသမားဟာတကားခောက်တဲ့အခါမှာအဖိုးအိုရဲ့အတန်ဟာထူးဆန်းစွာကြားရတာကြောင့်စာဘူသမားဟာတကားကိုတွန်းဖွင့်တဲ့အခါမှာတော့အဖိုးအိုဟာလဲကျသေးဆုံးလျက်ရှိနေတာကိုတွေ့ခဲ့ရပါတယ်။အဲဒါကြောင့်မလို့စာဘူသမားဟာရဲရဲစီကိုဖုန်းဆက်အကြောင်းကြားခဲ့ပါတယ်။အဲဒီနေရာကိုစောနော်ကြီးရှာလော့ဟုံးဖြစ်တဲ့တင်ဟာရောက်ရှိတဲ့အခါမှာတော့ဂျာတာပရေးနေထုတ်တဲ့ရင်စာတစောင်းနဲ့နိုအေပလင်သုံးပလင်ကိုတွေ့ရှိခဲ့ပြီးအဲဒီနိုပလင်သုံးပလင်စလုံးမှာနှလုံးကနှွေးနေပြီးတလုံးကတော့အေးနေတာကိုတင်တွေ့ရှိခဲ့ပါတယ်။နောက်နေ့မနက်မှာတော့တင်ဟာတရားခံကိုလက်ရဖမ်းဆီးလိုက်ပါတယ်။ဒီနေရာမှာဘသူကလူသက်သမားလဲ။နောက်ပြီးဘယ်အချက်ကြောင့်လူသက်သမားကိုလှင်လင်းမြန်မြန်သိရှိလိုက်တာလဲ။ဒီအကြောင်းအရာကိုဖြေဆိုဖို့အချိန်၃၀စက္ကန့်ရမှာပါ။ဟုတ်ကဲ့အဖြေကတော့ဗုဒ္ဓဘုရားနေ့ဒါမှမဟုတ်ကြာသာပတိနေ့အတွက်သတင်းစာလာမပို့တဲ့အချက်ကစာဘုသမားဟာတရားခံဆိုတာသိတာစေပါရဲ့။ဘာကြောင့်လဲဆိုတော့အဲ့ဒီနေ့တွေဟာသူဟာသတင်းစာလာမပို့တော့တယ်ဆိုတာအဖို့အိုတေဆုံးနေတာကိုသူကကြိုသိနေလို့ဖြစ်ပါရဲ့။ဟုတ်ကဲ့ပါကျွန်တော်ဒီကနေ့တင်ဆက်ပေးခဲ့တာတွေကတော့တင်တာစုံတော့တယောက်ဖြစ်ခဲ့မယ်ဆိုရင်မလွဲမသွေးကြုံတွေ့ရမယ်ရှာဖွေဖို့ထောက်ရန်ခက်ခဲတဲ့ပုံစံတွေအကြောင်းပဲဖြစ်ပါရဲ့။ပရိသတ်တို့ကလက်တွေ့ဘဝမှာစုံတော့တယောက်လို့စွမ်းရည်တွေမပိုင်ဆိုင်ခြင်းဘူးလားဆိုတာနဲ့ပတ်သက်ပြီးခေါမမှာပါဝင်ဆွေးနွေးပေးသွားဖို့တောင်းဆိုရင်ကျွန်တော်ရဲ့အစီအစဉ်လေးကိုတော့ဒီနေရာမှာပဲအဆုံးသတ်လိုက်ပါရခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်